ပြည်သူများအားလုံးမင်္ဂလာပါရှင်။ဝင်ချင်းမဝင်ချင်းကိုလည်းကျွန်မအများကြီးစီရင်မခုမအောင်ဒီပေါ်လာရေးပေါ်စီသူတို့ကိုရင်းတို့ကိုကြီးကြီးတို့ဒါအမားတို့လည်းတန်နိုင်လောက်လေးတွားလို့တာပါဟုတ်။အမေအကယ်ဒမီရမှာမရလို့သူတောင်းမကျေနပ်ဘူးဖြစ်တယ်။အဲ့ဒါကြောင့်အမားစိတ်မကောင်းတော့ဖြစ်ရတယ်ဒါပေမဲ့ရွှေငါရဲ့တို့များတွေတောင်းစုမြတ်တာဝေ MC ပရိသတ်ကြီးဒီကနေ့ကိုတော့ရင်ဘတ်တရားဒါရုပ်ရှင်ကနေ2019ခုနှစ်အတွက်အကောင်းဆုံးမြို့သမီးစပ်ပုအကယ်ဒမီထူးချွန်စုအတွက်တက်ပြေးနေတဲ့တရုတ်ဆောင်ထွန်းအင်နာဘိုးရဲ့အကြောင်းလေးနဲ့စတင်လိုက်ချင်ပါတယ်။ထွန်းအင်နာဘိုးကထိုက်တန်လို့အကယ်ဒမီရခဲ့မယ်ဆိုရင်တော့အရင်ကကျင်းနေပျော်ရွှင်မိမှာပါလို့ MC ကိုပြောလာပါတယ်။အမေကျွန်မလောက်ပိုင်ခွင့်ရှိတယ်မရှိဘူးဆိုတာနဲ့မျောလင့်နေမမျောလင့်ဘူးနဲ့တော့မဆိုင်ပါဘူးဖြစ်။ သူစီကံဟိုဒီအကယ်ဒမီဝင်တဲ့စီကံသတ်မှတ်ချက်တွေကဘာတွေလဲကျွန်မမသိပါဘူး။ဝင်တာမဝင်ဝင်ချင်းမဝင်ချင်းကိုလည်းကျွန်မအများကြီးစီရင်မခုမအောင်တကယ်လို့ထိုက်တန်နေဆိုပြီးချင်းမြင်တော့ကျွန်မအရန်ကိုကျေနပ်ပျော်ရွှင်စွာကျွန်မဒီစုကိုလက်ခံပါပဲအရန်လည်းပျော်ပါပဲအကယ်၍မရခဲ့လို့လည်းကျွန်မတို့ဘာမှမဖြစ်ပါဘူး။အိမ်တော်ကြီးမှမဟုတ်ဘယ်ကိစ္စမဆိုညောင်လေးချက်ကြီးကြီးထားတယ်ညောင်လေးချ
အသက်80ရှိဖြစ်တဲ့ဇပိုတိယောက်ဆောင်တော်အေးမြင့်ကသူတို့ခေတ္တဝါလဲအကယ်ဒမီကိုရမယ်လို့မှတ်ထားပေမဲ့တကယ်စူပရင်အချိန်ကျတော့မရခဲ့တဲ့အဖြစ်မျိုးတွေလည်းရှိခဲ့ဘူးရဲ့လို့အကယ်ဒမီနဲ့ပတ်သက်ပြီးသူ့ရဲ့အတွေ့အကြုံကိုအခုလိုပြောလာပါတယ်။အဲ့ဒီကိုကိုညမရဲ့ရင်ထဲကဆောင်းရသည်။ထားလိုက်တာမောင်ဝနရိုက်တာရဲ့ကိုကိုညမရဲ့ကိုကိုညမတော့ဟိုထဲရိုက်တာ။ဟုတ်ပါလား။အကြည့်စိုးမို့အဲ့ဒီနှစ်ကားတော့အကယ်ဒမီချိန်ခဲ့ရတယ်တော်တော်ကိုရင်ခုန်ခဲ့ရပါတယ်သမီးရဲ့ရမယ်လို့လည်းမှန်းထားတယ်ပေါ့နော်အမှားတော့လိုချင်တာပေါ့သမီးရဲ့နော်ဘာပဲဖြစ်ဖြစ်အခု၁၀တန်းအောင်ပြီးဘွဲ့ရတဲ့သဘောမျိုးလေးပေါ့အဲလိုချင်တာပေါ့ဒါပေမဲ့မရခဲ့ပါဘူးမရတိုက်လို့ကိုကံမရှိလို့မရလိုက်တာပဲလို့ပဲစိတ်ထဲမှာအောင်မိတယ်အဲ့ဒီကိုကိုညမတုန်းကဆိုရင်ကိုကျော်ဟင်းကဟာအမေအကယ်ဒမီရအောင်မှာမရလို့သူတောင်မကျေနပ်ဘူးဖြစ်တယ်ဆိုရှယ်မီဒီယာပေါ်မှာအဝတ်မပါတဲ့ဗီဒီယိုဖိုင်တစ်ခုပြန်နှံ့ခဲ့ရတဲ့ပတ်သက်ပြီးပြန်လည်တုတ်ပြန်လိုက်တဲ့မိကင်ညီညီမောင်ဆန်းချောင်းရဲ့အကြောင်းလေးတင်ဆက်ပေးလိုက်ပါရစေ။မှလည်းဒီတိုင်းပဲပွဲရအပြန်အဝတ်ဝင်နေတာပေါ့နော်။ဝတ်ဝင်နေတဲ့အချိန်မှဒါအားလုံးကတော့အမမန်ကတော့အပျော်နေနေပဲသူတို့ကလည်းရိုက်ထားလိုက်တာအမလည်းတို့မထင်ဘူးလေဒါကဘလို့မှလူမှုကွန်ရက်ကိုချပြစရာအကြောင်းလည်းမရှိတဲ့ကိစ္စလေးပေါ့နော်။သူရိုက်ထားတာလေးကိုသူကသူ့ရဲ့ရည်စားကိုပို့လိုက်တယ်။သူ့ရည်စားကနေတဆင့်ပြန်ပြီးတော့ဘလို့စိတ်တက်နေလဲတော့မသိဘူးပေါ့နော်။ဟိုတင်လိုက်တယ်ပေါ့။အဲ့တော့အမအစစ်မကောင်းတော့ဖြစ်ရတယ်။ဒါပေမဲ့အမကိုကိုရန်ရွယ်ပြီးရိုက်ထားတာမဟုတ်တဲ့တော်တော်အမတန်တရားတော့ရှင်းတယ်ကိုပိုင်းကိုတော့ဒီကနေ့မတ်လ9ရက်နေ့ကလူခေါ်ခေါင်းလောင်းရုပ်ရှင်ရရင်ဖိုက်တင်မင်းသားရဲမင်းပိုင်ရဲ့ဒူးကောင်းတဲ့တရားစစ်တို့မှာထိခိုက်ဒဏ်ရာတချို့ရခဲ့ရလို့သိရပါဗတယ်။တယောက်ဆိုင်နေဝေကနေမကောင်းဖြစ်နေတဲ့စပိုးတယောက်ဆောင်ဒေါ်စပယ်စီကိုမတ်လ6ရက်နေ့တော့ကတွားရောက်လူတန်းဖြစ်ခဲ့ရတဲ့ပတ်သက်ပြီး MCU ခုလိုပဲပြောပါဗယ်။โอเคအမတို့အားလုံးပေါင်းပေါ့နော်ဟိုအမရဲ့ဟိုပေါ့နော်အမရဲ့ညီမလေးရှိဖို့အင်းရဲ့အဲပေါ့နော်နောက်ဟိုအမတို့အတန်အနိုင်ကြီးပေါ့နော်ငွေသားအပြင်အမတို့ကမုံနေပါလေအကုန်ယူသွားဆိုတော့အမဟို၄တိုင်း၅တိုင်းပို့တော့ပဲရှိပါတယ်ဒါအမတို့လည်းတက်နိုင်တဲ့လောက်လေးတွက်လို့တာပါဟုတ်ဒီဝီဒီယိုဇာတ်ကားကိုမက်လ6ရက်နေ့ကတန်လျာရှူတင်အိမ်မှာရိုက်ကူးခဲ့ပါတယ်။ဒီဇာတ်ကားကိုဒရိုက်တာချူပီတာရိုက်ကူးပြီးတယောက်ဆောင်ကောင်းပြည့်ခိုင်နေဝင်းမြင့်မြင့်ခိုင်မင်းတော်ဝင်းနှိုင်းရှင်မြို့နဲ့ကိုဘင်းတို့ကအဓိကပါဝင်တယောက်ဆောင်ထားတာပဲဖြစ်ပါတယ်။
Asura Zombie took out in and out of the shed the tail, Shango Mawe Pietan Biamelu and see you Biola. Young Washima, Rosalara, Biodin Juma, Kimala, Walu, a beam or a lamb, beam or a little machine, a guavo, a Yuya, one or little Kunel, Panya Kuba, and Biodin Juma, Jamie, Lubi Matane. I don't know, Twitter, Gibora, I was Izuru, Goyeno, Gujiro, not the big Kalea, Tiano Tate, for your shares and all, who are A night, a show to a chematare, a cheek with neck. Go to get cheek at it. Mesha Tawania, Jago Novo de Hotel Mapilo Gere, Samsung S9 and S9 Black Mesa Quay Canama, a new Pinachin Ray, Fashion and Labo Radio Lay, Shoes Adiyama. Asura Pupi Soviet, the Jelly Nilly Ebenea, no consensus with the Japanese, the Sabile Bari, the Jelly Ro, Pupi Sone, Himani, when you want to have it, your parish. You made money, Marie. So down, I no say, Abby, Bamber, Dream, we think Yanga, Jenny. Bansing up, Emily, missing the time to so by us. Long money, so she was. Ivasi Patanani, Chan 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 Chan